စတင်မလာ18ရက်တောက်ကြမနေ့ခင်တွင်မြန်မာနိုင်ငံကဘာတွန်းကနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်မူမြန်ပါခင်ဗျာမြန်မာနိုင်ငံမှာ COVID-19 ရောဂါပိုးရှိသူနောက်ထပ် 222 ဦးထပ်တွေ့ရတဲ့အတွက်ပိုးတွေ့လူနာစုစုပေါင်း 4043 ဦးရှိသွားပြီလို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနရဲ့စတင်မလာ18ရက်ည8နာရီထုတ်ပြန်ကြမှာဖော်ပြပါတယ်သေဆုံးသူလည်းအယောက်20တိုးလာတဲ့အတွက်စုစုပေါင်းသေဆုံးသူကအယောက်60ရှိသွားပြီဖြစ်ပါတယ်။ကျမရဲ့အားသာဝန်ကြီးဌာနရဲ့စက်တင်ဘာ18ရက်မနေ့8နာရီထုတ်ပြန်ချက်မှာပိုးတွေ့လူနာအသစ်တွေ့ရှိမှု83ဦးရှိပြီးည8နာရီထုတ်ပြန်ချက်မှာတော့148ဦးရှိပါတယ်။မနေ့ကနောက်ဆုံးသေဆုံးသူ3ဦးထဲမှာလူနာအမှတ်3000လေးဖြစ်တဲ့အသက်65နှစ်အရွယ်အမျိုးသမီးဟာအထူးကုဆရာဝန်ကြီးဖြစ်တယ်လို့သိရပါတယ်။သူဟာတက်မတော်အသေးရောဂါအထူးကုဆေးရုံကြီးမှာဆေးကုသမှုခံယူရင်းCOVID-19 ရောဂါနဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်။ကျန်တဲ့သေဆုံးသူ2ဦးကလည်းအသက်42နှစ်အရွယ်အမျိုးသားနဲ့အသက်68နှစ်အရွယ်အမျိုးသမီးတို့ဖြစ်ပြီးရန်ကုန်ကဆေးရုံတွေမှာပဲဆုံးပါခဲ့ကြတာဖြစ်ပါတယ်။စတေမာလာ18ရက်မွန်းလွဲ3နာရီမှာထုတ်ပြန်တဲ့သေဆုံးသူ17ဦးစီးရင်မှာတော့10ဦးကရန်ကုန်ကဆေးရုံတွေမှာဆုံးပါသွားသူတွေဖြစ်ပြီးကျန်2ဦးကတော့မန်းလေးဆေးရုံကြီးမှာဆုံးသွားတဲ့အသက်80အရွယ်အမျိုးသမီးတို့ဖြစ်ပါတယ်။မွန်လွဲ3နာရီမှာထုတ်ပြန်တဲ့ကူးစက်စီးရင်မှာလဲမန္တလေးတိုင်းအတွင်းက10ဦး၊ရန်ကုန်တိုင်းအတွင်းက133ဦး၊ရခိုင်က80၊မွန်ပြည်နယ်က73ဦးအပြင်ပဲခူးတိုင်း၊နေပြည်တော်၊အေရဝတီ၊မကွေး၊တနင်္သာရီ၊ကချင်နဲ့စကိုင်းတိုင်းတို့ကလည်းပါဝင်နေတာတွေ့ရပါတယ်။18ရက်နေ့နေ့လယ်12နာရီမတိုင်ခင်24နာရီအတွင်းစောင့်ကြည့်လူနာသစ်ကလည်း305ဦးရှိတယ်လို့ကျန်းမာရေးဌာနကထုတ်ပြန်ပါတယ်။အတီးပြူလူနာရီတွေကပိုးမတွေ့တော့တဲ့သူ944ဦးကိုလည်းဆေးရုံကဆင်းဝင်ပြုခဲ့တယ်လို့ထုတ်ပြန်ပါတယ်။မနေ့ကတွေ့ရတဲ့အထက်မှာဒုတိယအများဆုံးဖြစ်တဲ့ရခိုင်ပြည်နယ်တွင်မှာဆိုရင်လည်းပိုးတွေ့လူနာတွေပြန်များလာပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကရဲရရှိတွေမှာပိုးတွေ့ခဲ့တဲ့အတွက်စစ်တွေအမှတ်1ရဲစခန်းကိုလည်းလော့ကဒေါင်းလုပ်ထားပါတယ်။ရခိုင်ပြည်နယ်တွင်ကကိုဗစ် -19 ကူးစက်မှုအခြေအနေတွေကိုရခိုင်ကိုဗစ် -19 စောင့်ကြည့်အဖွဲ့ကဦးစော်လိုင်ဝင်းကို PVC သတင်းတော့ကိုမြင့်လွင်ကအမေးကြည့်ထားပါတယ်။ဒီကျမရဲ့ဌာနကထုတ်ပြန်တဲ့အမှာပေါ်တော့ဒီပိုးတွေ့လူနာတွေထပ်ပြီးတော့တိုးလာတာကိုတွေ့ရတယ်ပေါ့လေ။ဒီစစ်တေမျိုးနေအတွင်းမှာကိုက46ယောက်ဒီဟိုပါလာတယ်ဆိုတော့ဒါဘလို့အနေထိုင်မျိုးတုံးတက်လဲဗျ။အဲကျွန်တော်တရားကြလို့ကတော့အဲ့ဒီ46ယောက်ထဲမှာကတော့ဒီဟိုတယ်ကော်ရီဒင်းသမားတွေများတယ်လို့တွေ့ပါတယ်။အဲပြီးရင်နောက်တချို့ကကြတော့ဒီဖေဘာကော်နာမှာလာပြီးတော့ဆစ်ဆစ်မွန်းလာခံယူတဲ့လူငန်းလေးလေးပါတာပေါ့နော်အဲအဲ့ဒီမှာမှာအဖေကခုနတည်းမှာလာစစ်တဲ့ထဲမှာမိသားစုတစုဆိုရင်6လောက်9လောက်လောက်မသိဘူးအဲ့လိုမျိုးပါတဲ့ဟာတွေရှိတယ်လို့ပြောပါတယ်ပြီးတော့ဘန်ဝန်ထမ်း9ယောက်လောက်တော့ပါတယ်တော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 ်စေဟိုကနဦးတီးရတာပေါ့ဘန်ဝန်ထမ်းဆိုတာဘယ်ကဘန်လေးဗျဟိုကမ္ဘောဒီးယားဘန်ရေပြီးတော့အီယာဝတီဘန်ရေလို့တော်တော်စေတော့အကြံဖြင်းတည်ထားပါတယ်အဲ့ဒီ listen ရှားရောက်လုံးကဒီစစ်တွေမျိုးနေတာပဲလားဘယ်လိုအနေထားမျိုးသိရလဲအဲစစ်တွေမျိုးပေါ်ကလို့ပဲပြောပါတယ်သူအစီအစဉ်နဲ့သူ hotel quarantine ဝင်နေပြောပါတယ်တော့ဆေဟိုအပြင်ပြပကားလာတဲ့လူတွေကတော့မပါသေးဘူးပေါ့ဒါပေမဲ့ဒီ listen ရှားဦးထဲမှာကဒါကဒီနေ့စင်းဟို hotel နေရာထုတ်ပြန်တဲ့စင်းမှာပါတဲ့လူနာတချို့ကတော့စိတ်ယုံပေါ်တော့မရောက်သေးပါဘူးလို့ပြောပါတယ်ဟိုတချို့ကတော့လူနာခွာရမယ့်အခက်အခဲလေးတွေတချို့ရှိတဲ့အတွက်ကြောင့်လူနာတချို့ကတော့စိတ်ယုံပေါ်မရောက်သေးဘူးလို့ပြောပါတယ်ကျွန်တော်တို့ဒီနေ့စစ်ကွန်ရဲနဲ့ကိုလာပါတဲ့ဟောင်းစင်မစင်တာစစ်တေစေယုံကြီးကဆိုရင်ဒါစစ်နေကြံမြောက်စေယုံစင်ခွင့်ရတာစစ်ကွန်ဦးရှိတာပေါ့နော်ဒါဒါဆိုရင်ကျွန်တော်တို့စစ်တွေကနေပြီးတော့စုစုပေါင်း986ဦးစေယုံစင်သွားပြီးအဲလာပါစေတော့စေယုံမှာ986ဦးကျန်သေးတယ်ဆိုတော့ဟိုနေရာထိုင်ခင်းနေနေအဆင်ပြေမှာပြေနိုင်ပါတယ်အဲတော့ဒီဒီရပိုင်းတွေမှာတော့အဲ့ဒီတချို့လူနာတွေကတော့ပြန်ရောက်လာမှာပေါ့ဒီရခိုင်ပြည်နယ်လုံးဝဆိုရင်ဟောဘယ်လောက်လောက်ရှိနေပြီလဲခင်ဗျာအဲကျွန်တော်တို့တရားတော်ကတော့18ရက်နေ့ဒီနေ့ဟိုမွန်းလယ်3နာရီအထိဟိုရခိုင်ပြည်နယ်လုံးအတည်ပြုလို့လာတော့ကျွန်တော်လုပ်ထားတဲ့စင်ရရဆိုရင်655ယောက်ရှိပါတယ်3နာရီအထိဆိုရင်ကျွန်တော်တို့ရခိုင်ပြည်မှာဟိုပိုးတွေ့လူနာပေါင်း655ယောက်ရှိပြီးတော့တပြည်နယ်လုံးအတိုင်းတာရလူစေယုံစင်တော်တဲ့လူနာကတော့464ဦးရှိတော့ပါပြီခင်ဗျာဟုတ်ကဲ့ဗျာဒီနေ့မှလည်းပဲဒီစစ်တွေအမတ်တေးရေစခန်းမှာဟိုလော့ဒေါင်းလုပ်ထားတာကိုတွေ့ရတယ်ပေါ့လေအဲအဲ့ဒီရေစခန်းမှာဘလို့အနေထားမျိုးရှိရလို့သိရတယ်ဒီရေဝတ်ထင်းတွေရဲ့ဒီရောဂါပိုးစင်မှုအခြေအနေကဆိုတော့အခုကလူကြီးပိုင်းကပြောတဲ့ဟာရတော့အောက်ခြေနိစရဲတချို့ဝန်ထမ်းလေးတွေလည်းပါလောက်မယ်ထင်ပါတယ်ဒါပေမဲ့အခုဆိုရင်တော့အတော်လာတက်တဲ့ဒီကွယ်ချင်းထားလောက်ပြီးတော့ကျွန်တော်လည်းထင်တယ်ဒီချာတီးစပေါ်ပါသေးတာကတော့ဒီရေအရာရှိထိပ်ပိုင်းကောင်းဆောင်နေရာလောက်ကတော့ positive ဖြစ်တော့တယ်ဆိုတာကတော့ကြာတော့ကြာနေပါတယ်
တဲမရေးဌာနကဒီရခိုင်ပြည်နယ်ကနေပြီးတော့ဒီထိန်းချုပ်နိုင်တဲ့အနေအထားကိုရောက်နေပြီဆိုပြီးတော့ပြောတာရှိတယ်။လက်တွေ့မှာလည်းပိုးတွေ့လူနိုင်တွေကထပ်ပြီးတော့တိုးလာတယ်ဆိုတော့เนาะဒီအပေါ်မှာရောဘယ်လိုထင်လဲ။အဲ့ဒါတော့တချို့လိုက်နိုင်ဘူးအာနေလေးဟာနေလေးဆိုင်နေထင်ပါတယ်။ဘာဖြစ်လို့တော့ဟိုဈေးရောင်းဒါပဲဖြစ်ဖြစ်ဈေးဝယ်တာပဲဖြစ်ဖြစ်တော့လာလှုပ်ရှားနေတာပဲဖြစ်ဖြစ်ဟိုကသူ့အကန့်နဲ့သူကြားမှာတော့ဒီစီနယ်စီနယ်ကန်နဲ့အဲ့နောက်ရှိဖို့လိုတယ်မတ်စတာဖို့လိုတယ်ဝါစကန်စေကြာလက်စေလို့ဒါဥမာမတ်မွေနိုင်တေးဒါတော့မဟုတ်ဟိုအဝတ်နဲ့လုပ်ထားတဲ့နှာခေါင်းစည်းတွေရှိတယ်ပြန်လျှော်တုံးလို့ရတဲ့ဟာတွေအဲ့လိုမျိုးတွေတုံးမယ်လိုက်နိုင်နိုင်မယ်ဆိုရင်တော့ခင်းချုံနိုင်မယ်အတိုင်းတော်ကိုရောက်နိုင်ပါတယ်ကဘာတော်မှာတော့ကုဆက်ခံရသူစုစုပေါင်းတန်း30နီးပါးရှိနေပြီဖြစ်တယ်လို့အမေရိကန်ခြေဆိုင်ဂျွန်ဆော့ပကင်းစ်တက်သူရဲ့သုတေသနကိန်းဂဏန်းတွေကဖော်ပြပါတယ်ကိုရိုနာကြောင့်သေဆုံးသူကလည်း 9,400 ကျော်ရှိနေပါတယ်ဥရောပမှာဆိုရင်ကူးစက်မှုနှုန်းကကြောက်စရာကောင်းလောက်တဲ့အမြန်နှုန်းနဲ့ကူးစက်နေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတိပေးလိုက်ပါတယ်အခုစက်တင်ဘာလမှာကူးစက်နေတဲ့နှုန်းဟာအားလုံးအတွက်သတိထားဆင်ခြင်ဖို့တင့်တဲ့အနေအထားဖြစ်နေပြီလို့ WHO ရဲ့ဥရောပဆိုင်ရာဒါရိုက်တာဒေါက်တာဟန်စ်ကလူကာကပြောပါတယ်စီးစစ်တာပိုများလာလို့ရောဂါပိုတွေ့တာဆိုပေမဲ့အခုခါမှာတွေ့ရတဲ့ကူးစက်မှုအရေအတွက်ဟာမတ်လတုန်းကဥရောပမှာအမြင့်ဆုံးကိုရောက်ခဲ့တဲ့အနေအထားတစ်တောင်ပိုများနေတယ်လို့Mr. Gluga ကပြောပါတယ် Last week the region's weekly tally exceeded 300,000 patients more than half of european countries have reported ပြည်ကဥရောပမှာကူးစက်မှု3သိန်းကျော်ရှိခဲ့ပါတယ်ဥရောပနိုင်ငံတစ်ဝက်ကျော်မှာပြီးခဲ့တဲ့နှစ်ပတ်အတွင်းကူးစက်မှုက10ရာခိုင်နှုန်းထက်မှာရှိခဲ့ပြီးနိုင်ငံ9နိုင်ငံကဆိုရင်နှစ်ဆထိတက်လာခဲ့တယ်လို့ Mr. Gluga ကပြောသွားတာဖြစ်ပါတယ်ပြင်သစ်နိုင်ငံရဲ့အကြီးဆုံးမြို့တွေထဲမှာပါတဲ့လီယွန်နဲ့နီးစတိုမှာဆိုရင်လဲကူးစက်မှုကအလွန်များနေတယ်လို့ WHO ကပြောပါတယ်။အော်စတြီးယားနိုင်ငံမှာလည်းကူးစက်မှုတွေများနေတာကြောင့်လူစုဝေးတာတွေတားမြစ်ထားတဲ့အပြင်အစာအုပ်တွေမှာလည်းလူ10ယောက်တည်းပိုပြီးမစုဝေးဖို့အမိန့်ထုတ်ထားပါတယ်။အင်္ဂလန်မှာလည်းလူ6ယောက်တည်းပိုမစုဝေးဖို့တားမြစ်ထားပါတယ်။အိန္ဒိယနိုင်ငံမှာလည်းကူးစက်မှုက5သန်း3သိန်းကျော်ရှိသွားပြီဖြစ်ပြီးသေဆုံးသူကလည်း13,000ကျော်သွားပြီဖြစ်ပါတယ်။အိန္ဒိယမှာကူးစက်နေတဲ့နှုန်းဟာကမ္ဘာမှာပေနိုင်ငံနဲ့မဆိုအမြင့်ဆုံးကိုရောက်နေပါလေ။အိန္ဒိယရဲ့မြို့ပြရောကျေးလက်ဒေသတွေမှာပါကူးစက်မှုကမြင့်တက်နေတာဖြစ်ပါလေ။အိန္ဒိယနောက်ပိုင်းမဟာရာရှ်ထရာပြည်နယ်မှာဆိုရင်လည်းလူတသန်းကျော်ကူးစက်ခံထားရပါလေ။ဒီလိုမြင့်တက်လာတာကလူတွေဟာလော့ကဒေါင်းတွေကိုစိတ်ပြက်လာကြတာနဲ့ပွဲလမ်းသဘင်တွေကျင်းပခဲ့တဲ့အတွက်ကြောင့်လို့ကြွန့်ကျင်သူတွေကခံမှန်းပါလေ။အမေရိကန်နိုင်ငံမှာလည်းပြီးခဲ့တဲ့24နာရီတွင်သေဆုံးသူ1,000ကျော်ရှိခဲ့တဲ့အတွက်စုစုပေါင်းသေဆုံးသူက2သိန်းနီးပါးရှိနေပြီဖြစ်ပါတယ်။ကူးစက်မှုစုစုပေါင်းကတော့6တန်း6သိန်းကျော်ရှိပါတယ်။အမေရိကန်မှာသမ္မတ Trump ရဲ့ကျန်းမာရေးပညာရှင်တွေကြားမတူတဲ့အမြင်တွေရှိပေမဲ့အစိုးရနဲ့သိပ္ပံဌာနတွေကြားမှာအမြင်မပြတ်ဆက်သွယ်ပြောဆိုဖို့ကအရေးကြီးတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထိပ်တန်းပညာရှင်တွေကသတိပေးပြောကြားထားပါတယ်။ရုရှားနိုင်ငံမှာလည်းအခုခါကိုရိုနာဗိုင်းရပ်စ်ကူးစက်မှုက1တန်းကျော်နေပြီးသေဆုံးသူက1,900လောက်ရှိပါတယ်။ရုရှားမှာအခုအခါ Sputnik V ကာကွယ်ဆေးကိုကြေကြေပြန့်ပြန့်စမ်းသပ်မှုတွေလုပ်နေပါတယ်။ဒီစမ်းသပ်မှုမှာလူပေါင်း 4,000 လောက်ကိုစမ်းသပ်နေတာဖြစ်ပါတယ်။ကနေဦးရလက်တွေဟာနိုဝင်ဘာလမှာနောက်ဆုံးထားထွက်လာဖို့ရှိပြီးရုရှားကျန်းမာရေးအာဏာပိုင်တွေရဲ့အတည်ပြုချက်လည်းယူဖို့ရှိနေပါတယ်။ဒီကာကွယ်ဆေးကိုကမဲလီယာသုတေသနဌာနနဲ့ရုရှားကာကွယ်ရေးဝန်ကြီးဌာနတို့ကပူးပေါင်းစမ်းသပ်နေတာဖြစ်ပြီးဩဂတ်လတုန်းကပထမဆုံးကာကွယ်ဆေးအနေနဲ့မှတ်ပုံတင်ခဲ့ပါတယ်။ရုရှားသတင်းနဲ့ပဲဆက်ရမယ်ဆိုရင်ရုရှားအတိုက်ခံနိုင်ငံရေးသမားအလက်စီနော်ဗယ်နီအစိတ်မိခဲ့တဲ့အစိတ်သဲလွန်စားတွေကိုတူတောက်ခဲ့တဲ့ရေတံဘူးပေါ်မှာတွေ့ရတယ်လို့ဂျာမနီကတက်ခွဲခံတစ်ခုကပြောပါရယ်မစ္စတာနော်ဗယ်နီဟာမော်စကိုကိုအသွားနော်ဗီချော့အစိတ်နဲ့တွမ်စ်ကလေစိတ်ထဲမှာအစိတ်ခက်ခံရတယ်လို့ယူဆထားကြပါရယ်သူနေမကောင်းဖြစ်တယ်လို့သိရပြီးတဲ့နောက်သူ့ရဲ့အဖွဲ့သားတွေကသူတက်ခိုခဲ့တဲ့ဟိုတယ်တွေကအသုံးဆောင်ပစ္စည်းတွေကိုယူဆောင်ခဲ့ပါရယ်အဲ့ဒီဗီဒီယိုမှတ်တမ်းကိုလည်းထုတ်ပြန်ခဲ့ပါရယ်ရုရှားဘက်ကတော့အစိတ်ခတ်တဲ့ကိစ္စမှာသူတို့ပါဝင်ပတ်သက်မှုမရှိဘူးလို့ညှင်းဆိုထားပါတယ်။မစ္စတာနော်ဗယ်နီဟာဂျာမနီနိုင်ငံဘာလင်မြို့တော်မှာဆေးကုသမှုဆက်လက်ခံယူနေပြီးအခြေအနေတိုးတက်လာပြီလို့သိရပါတယ်။ကမ္ဘာအကြီးဆုံးဒေသရင်းလုံခြုံရေးအဖွဲ့အစည်းဖြစ်တဲ့ဥရောပလုံခြုံရေးနဲ့ပူးပေါင်းဆောင်ရွက်ရေးအဖွဲ့ OSCE ဟာပြီးခဲ့တဲ့လကကျင်းပခဲ့တဲ့ဘယ်လာရုစ်နိုင်ငံကအငင်းပွားပွဲရွေးကောက်ပွဲကိုစုံစမ်းစစ်ဆေးသွားမယ်လို့ပြောပါတယ်။အဖွဲ့ဝင်နိုင်ငံတွေကြားမဲခွဲဆုံးဖြတ်ရာမှာနိုင်ငံ18နိုင်ငံကစုံစမ်းစစ်ဆေးဖို့ထောက်ခံခဲ့ပါတယ်။ရွေးကောက်ပွဲအတွင်းချိန်ချမှုမဲလိမ်မှုပြန်ပေးဆွဲမှုနဲ့တခြားရာဇဝတ်မှုတွေကိုစုံစမ်းစစ်ဆေးမှာဖြစ်ပါတယ်။
ဒါပေမဲ့ OSC အဖွဲ့ဝင်ဖြစ်တဲ့ Belarus နိုင်ငံဘက်ကပူးပေါင်းဆောင်ရွက်မလားဆိုတာကတော့မသေးကြသေးပါဘူး Belarus သမ္မတ Alexander Lukashenko ကတော့ Lithuania နဲ့ Poland တို့နဲ့နယ်စပ်တွေပိတ်ထားလိုက်ပြီး Ukraine နဲ့နယ်စပ်မှာလည်းတပ်အင်အားဖြည့်တင်းထားတယ်လို့ပြောပါတယ်ဘောလုံးသတင်းတွေဘက်မှာတော့မင်းညကကစားခဲ့တဲ့ England League Flag ဘောလုံးပွဲစဉ်တွေမှာ Burnley နဲ့ Sheffield United တို့ဟာပုံမှန်ကစားချိန်မိနစ်60အထိတကိုးစီတည်ကြလို့ Penalty အဆုံးဖြတ်ခံရမှာပန်လေအသင်းနိုင်ရပြီးတတိယအဆင့်ကိုတက်သွားပြီဖြစ်ပါတယ်။စတုတ်အသင်းကလည်းဟူးအသင်းကိုတကိုးတုံညနဲ့နိုင်ပြီးဘရိုက်တန်အသင်းကလည်းပို့စမတ်အသင်းကို၄ဂိုးတုံညနဲ့နိုင်ခဲ့ပါတယ်။အပြောင်းရွှေ့သတင်းတွေဘက်မှာတော့လီဗာပူးအသင်းဟာဘိုင်ယန်မြူးနစ်အသင်းကအလဲတန်းကစားသမားတီယိုဂိုအယ်ကန်တာရာကို၄နှစ်စာချုပ်နဲ့ခေါ်ယူလိုက်ပါတယ်။သူ့ကိုအနည်းဆုံးဒေါ်လာ26သန်းခွဲနဲ့ဝယ်ယူခဲ့တယ်လို့နားလည်ရပါတယ်။အသက်29နှစ်အရွယ်စပိန်ကစားသမားတီယိုဂိုဟာပြီးခဲ့တဲ့ရာသီဘိုင်ယန်မြူးနစ်ပိုဆွဲခဲ့တဲ့ Champions League Final ပွဲမှာကစားခဲ့တဲ့သူလည်းဖြစ်ပါတယ်ခင်ဗျာ။